ဆောင်းမင်္ဂလာပါရှင်ကျမတို့ရဲ့အနွယ်ထာပကြီးပြခန်းနဲ့မိတ်ဆက်ပေးပါရစေရှင် ကနဝင်ပကြီးဆရာကြီးတွေနဲ့ပကြီးဆရာအကျော်မော်ရီရဲ့လက်ရမျိုးစုံကိုကြီးရှုခံစားခြင်းနဲ့ဆိုရင်တော့ဖြင့်အနော်ရထာပကြီးပြကန်းကိုကြွလန်းခဲ့ဖို့အတွက်ဖိတ်ခေါ်ပါရစေ။ကျမတို့ရဲ့အနော်ရထာပကြီးပြကန်းဟာဆိုရင်တော့ဖြင့်နေရာအခွက်ကွင်းလဲကောင်းသလိုအနားယူပန်းဖြေဖို့အတွက်လဲလုံစွာတင့်တော်လာပါတယ်။အေးချမ်းစိတ်ငြိမ်တဲ့ပတ်ဝန်းကျင်နဲ့ ဆံမြေအေရိယာကျယ်ဝန်းပြီးတော့ကာမြရက်နာရတာလဲအဆင်ပြေလွယ်ကူပါတယ်။ပကြီးဆရာအကျော်မော်ရီရဲ့ပကြီးလက်ရမျိုးစုံကိုနေ့စဉ်မနက်7:00နာရီကနေပြီးတော့ညနေ6:00နာရီထိပိတ်ရမရှိခင်းကျင်းပြသထားပြီးလေအေးစက်များနဲ့လျှက်စက်မီးများကိုလည်းပြတ်တောက်ခြင်းမရှိအောင်အမြဲစီစဉ်ပေးထားပါတယ်ရှင်။ တကယ်လို့များလာရောက်ပြသခြင်းနဲ့ပကြီးဆရာများနဲ့ပြပွဲစီစဉ်သူများအနေနဲ့တယောက်ချင်းဖြစ်စေသို့မဟုတ်အဖွဲ့လိုက်ဖြစ်စေလာရောက်ပြသနိုင်ကြပါတယ်ရှင်။ပြသခြင်းနှုံတာများကိုလည်းဈေးနှုန်းသက်သာစွာနဲ့စီစဉ်ပေးသွားမှာဖြစ်ပြီးဝန်ဆောင်မှုအနေနဲ့ပကြီးကားချိတ်ဆွဲတဲ့ပထမဆုံးနေ့ရက်နဲ့ဖြုတ်သိမ်းတဲ့နောက်ဆုံးနေ့ရက်တို့မှာအခကျင်းငွေလုံးဝယူမှာမဟုတ်ပါဘူးရှင်။ အမှုတည့်ရဲ့အနေနဲ့လာရောက်ပြသသူပကြီးပညာရှင်များရဲ့ပြပွဲအစီအစဉ်များကိုရန်ကုန်မြို့ရဲ့အထင်ကြီးနေရာများမှာရှိတဲ့ LED TV တရားကျော်မှာအခမဲ့ထည့်သွင်းကြညာပေးသွားမှာဖြစ်ပါရဲ့ရှင်။ဒါ့အပြင် Making Way Media Online TV များရဲ့အစီအစဉ်များမှာလည်းမြစ်တာဖြင့်ထည့်သွင်းဖော်ပြပေးသွားမှာဖြစ်ပါရဲ့ရှင်။ ဒီလိုအဆအဆအရာရာဝန်ဆောင်မှုကောင်းမွန်တဲ့အနော်ရထာပကြီးပြကန်းကိုတိတ်ဝင်စားနှစ်သက်လို့လာရောက်လေ့လာကြည့်ရှုငားရမ်းပြသခြင်းနဲ့ဆိုရင်တော့ဖြင့်အမှတ် 90 တိရဝင်လန်းသူဝနာ VIP 1တင်ကန်းကျွန်းမြို့နယ်ကိုကြွလန်းခဲ့ဖို့အတွက်ဖိတ်ခေါ်ပါရစေ။